ဒါကြောင့်ပဲကျွန်တော်တို့ကမြို့နေလူထုအသစ်တွေကိုလက်ခံနေတာပါဒါပေမဲ့ကျွန်တော်တို့နိုင်ငံသားရင်းကျက်သွားရင်မြို့နေလူထုအသစ်ဝင်လာတာကိုတားဆီးကောင်းတားဆီးရပါလိမ့်မယ်ပြည်ထောင်စုဆိုတာကလူတွေစုပေါင်းပြီးတယောက်ကိုတယောက်ထောက်ပံ့ပေးနေတဲ့အဖွဲ့အစည်းတစ်ခုပါပဲလူဆိုတာမျိုးကတဦးတည်းတက်ကြီးနေထိုင်လို့မရတာကြောင့်တယောက်နဲ့တယောက်ကူညီဖို့အတိုင်းဝိုင်းလိုအပ်ပါတယ်ဒါကြောင့်ပဲဒီနိုင်ငံမှာကပ်ပါးကောင်တွေကိုမလိုအပ်ပါဘူးနေခြင်းစိတ်မရှိတဲ့လူတွေကိုလည်းလက်ခံမှာမဟုတ်ပါဘူးမတူညီတဲ့အတွေးခေါ်ရှိတဲ့လူတွေကိုအုပ်စုတစ်ခုတည်းထည့်ဖို့ဆိုတာခက်ခဲပါတယ်နိုင်ငံတနိုင်ငံရဲ့နိုင်ငံသားဖြစ်မှတ်ပုံတင်ပြီးရင်ကိုကအဲ့နိုင်ငံနဲ့သက်ဆိုင်သွားပါပြီအဲ့လိုဆိုမှတော့အဲ့နိုင်ငံကအခွင့်အရေးတွေကိုခံစားနိုင်သွားတာလည်းမဆန်းတော့ပါဘူးနိုင်ငံနဲ့မသက်ဆိုင်တဲ့သူတွေကတော့ဘာသာဝင်မှမရှိတာကြောင့်လွတ်လပ်စွာရှောက်သွားလို့ရပါတယ်ကျွန်တော်ကဆုံးဖြတ်ချက်ချတဲ့သူမဟုတ်ပါဘူးတန်းပတ်ကိုလာလဲတဲ့သူတွေအပေါ်မှာမူတည်ပါတယ်သူတို့သာတန်းပတ်ကိုတစ္ဆာစောင့်တိကြမယ်ဆိုရင်ကြိုဆိုရမှာပေါ့မဟုတ်ရင်တော့သူတို့ကဲတဲ့တက်ပါပဲမြို့နေလူထုတွေရတဲ့အခွင့်အရေးတွေကိုတော့တန်းတူမချပေးနိုင်ပါဘူးအဲ့လောက်တော့ခွဲခြားထားမှဖြစ်မှာပါဒီကိစ္စကိုရီကာတို့နဲ့တေချာဆွေးနွေးဖို့တော့လိုပါပြီအဲ့လိုပြောကမှဒီတစ်ခေါက်တော့ကျွန်တော်လေးလေးနက်နက်လေးတွေးနေမိတာပါပဲအတွေးလွန်နေတော့မာဆာယူကီကကျွန်တော်ကိုပြောလာပါတယ်အမှန်ပဲလားဒီလိုဆိုရင်ကျွန်တော်တို့မတူညီတဲ့ဆေးပုလင်းတွေဘာတက်ရောက်မှုရှိမှန်းမသိတဲ့လက်နက်တွေချက်ဝတ်တွေကိုကြပန်းချထားပေးလိုက်ရအောင်လားအဲ့လိုလုပ်လိုက်ရင်ဘယ်သူမှဘယ်ပစ္စည်းကတန်မိုးရှိလဲဆိုတာကိုသိကြတော့မှာမဟုတ်ဘူးမလားအော်ဟုတ်သားပဲငါတို့အစည်းအဝေးလုပ်နေတာပဲမာဆာယူရဲ့စကားကိုချက်ချင်းစဉ်းစားကြည့်လိုက်ပါတယ်သိပြီသူဘာကိုဆိုလိုလဲသဘောပေါက်ပြီမဟုတ်မှလွဲရောကောင်းတာမှာစစ်ဆေးလို့မပြီးမချင်းသူတို့ဘလို့သုံးရမှန်းမသိအောင်လုပ်ပေးထားချင်တာလားအဲ့လိုပါပဲနောက်ပြီးလူများစုကဘာမှမသိတဲ့ဆေးပုလင်းတွေကိုလည်းတောက်မှာမဟုတ်ဘူးလေတချို့လူတွေကတော့တောက်လိုက်မယ်ငါတို့အစိမ့်နဲ့ရောထားလို့ရတယ်ထောင်ချောက်တစ်မျိုးပေါ့လူတွေကိုစစ်ဆေးဖို့တတိပေးရလဲရောက်တာပေါ့ဒါကိုအရင်စမ်းတက်ကြည့်ရဦးမယ်ကျင်းစာအမျိုးစားလက်နက်တွေကလည်းတော်တော်စိတ်ဝင်စားဖို့ကောင်းပါပဲဒါပေမဲ့မော်လက်နက်တွေကလည်းပိုစိတ်ဝင်စားဖို့ကောင်းတယ်အစမှသူတို့ကိုအမိုက်လို့ထင်ကြပေမဲ့စစ်ဆေးပြီးမှရလက်စစ်ကိုသိရမှာကောင်းတယ်ဒီလိုဆိုတွေးကြရအမိုက်တွေကိုလွင့်ပြရဲကြတော့မှာမဟုတ်ပဲအရင်ဆုံးစစ်ဆေးရလိမ့်မယ်ဒီဗီဒီယိုဂိမ်းကြံတွေကိုမာဆာယူကီနဲ့ဆွေးနွေးနေလိုက်ပါတယ်အံ့ဩဖို့ကောင်းတာကကျွန်တော်တို့တွေအတွေးတူနေကြတာပါပဲကျွန်တော်တို့စိတ်လှုပ်ရှားကြပါတယ်ကျွန်တော်တို့ပြောတာကိုနားထောင်ရင်ဘယ်ယူဒိုယာနဲ့ရမီရီတိုကလည်းအကြံထုတ်နေတဲ့အမူအရာတွေနဲ့ဖြစ်နေကြပါတယ်သူတို့ပုံစံအစ်စ်ကိုဖုံးကွယ်ထားခြင်းရင်ငါရဲ့လက်စားမော်ကိုတုံးလို့ရတယ်လေကာဟာဟာဟာအဲ့စိန်ခေါ်သူတွေပြဿနာတက်လို့စိတ်ရှုပ်နေကြမဲ့မျက်နာတွေအကြောင်းကိုတွေးမိလိုက်တာနဲ့အရန်တက်ကြွလာပြီးအနာဂတ်မှာငါအရန်ပျော်ရဦးမယ်ထင်ပါရဲ့အဲ့နှစ်ယောက်ကလည်းတော်တော်လေးတက်ကြနေကြပုံပါပဲဟန်တွေးကြရအမိုက်တွေကိုမပြည့်ရဲတော့မျိုးတဲကိုအရင်ပြန်ပြီးစစ်ဆေးကြည့်ရမယ်ကျွန်တော်ကတော့ပြန်ထွက်ဝီစီတွေပို့အယောင်းတော့မယ်လို့ခံစားနေရတယ်ဗျာမျောရောမိုက်ကလည်းလက်တွေ့ဆန်တဲ့သူ့ရဲ့အမြင်ကိုထုတ်ပြပါတယ်ဘာမှမသိတဲ့ပစ္စည်းတွေကိုလွင့်ပြရမှာတေချာပေါက်ခတ်သွားမှာပဲဒါကိုသာအသုံးချလိုက်ရင်ပစ္စည်းကောင်းကိုလိုချင်လို့ဝင်ငါပါတွေဝင်နေကြတဲ့စိန်ခေါ်သူတွေအားလုံးကြောင်ပျောက်သွားကုန်ကြလိမ့်မှာသူတို့ဝင်ငါပါတဲ့ဝင်တိုင်းဝင်ခါကောက်ပါတယ်ဝင်တဲ့ခောက်ရည်များလာတိုင်းကျွန်တော်တို့ကလည်းပိုမြက်ရလာလေပေါ့ဘာလို့ဆိုပျော်ရမှာကကျွန်တော်တို့ပဲမှမဟုတ်ပဲဘာမှမသိတဲ့အရာဘလောက်စိတ်ဝင်စားဖို့ကောင်းလိုက်တယ်လဲစစ်ဆေးခြင်းရဲ့ရလဒ်ကိုစောင့်နေရတာလဲစိတ်လှုပ်ရှားမှုတစ်မျိုးပဲစိတ်လှုပ်ရှားလုံးလို့အုံနောက်ကြီးတောင်ပောက်ကွဲထွက်သွားနိုင်တယ်တီအိုရီကတော့အမိုက်ကိုရတနာဖြစ်ပြောင်းပစ်ဖို့ပါပဲဒီလိုဆိုရင်အပေါ်စားဆိုရင်တောင်မှလူတွေကတန်ဖိုးထားနေကြတော့မှစူကြီးကြီးတွေတုံးဖို့မလိုတော့တော့ဘူးအဲစားအစစ်နှိမ့်စေးပုလင်းတွေတွင်နှုံးကိုမြင့်လိုက်မယ်ဒီလိုဆိုရင်အစစ်နှိမ့်စွန်စားသူတွေကိုလည်းထောက်ပံ့ပေးလို့ရပြီးလိုအပ်တယ်လို့ချိန်ညှိပေးလို့လည်းရပါတယ်ဟုတ်ပြီအဲဦးတီချက်အတိုင်းအလုပ်လုပ်ဖို့အချိန်ကြပြီပေါ့ပတ်အတိတ်လိုမျိုးပေါ့ဗျာမာဆာယူကီကလည်းပြောလိုက်ပါတယ်အချိန်ကြပြီလို့မပြောလိုက်တင်ဘူးသူပြောတဲ့အတိုင်းပြောလိုက်ရမှာအဲပတ်အတိတ်ဆိုတာအသင့်တော်ဆုံးတင်စားမှုပဲပြောတာကောင်းတယ်ဟေ့ဘာကိုဆိုလိုလဲနားလည်နေတယ်လို့မျိုးရမီရစ်ကလည်းခေါင်းညစ်ပြန်ပါတယ်ဟွေနေနာကောလေလို့လားအဲမေကုန်းကိုအတွေးကွန်ရက်နဲ့သူမကိုလမ်းမေးလိုက်ပြီးသူမကိုလမ်းကြည့်လိုက်တော့ချက်ချင်းပဲအကြည့်လွဲသွားပါတယ်သူမကအခြေအနေတိုင်းလက်ရောချနေတာပါပဲဒီကောင်မလေးအတက်ကောင်းတွေတက်နေမျောရောမိုက်ကလည်းကောက်ကျစ်စွာပြုံးလိုက်ပါတယ်ဘယ်ယူဒိုယာကတော့ထုံးစံအတိုင်းကျဲလောင်စွာအော်ရယ်နေလေရဲ့ကျွန်တော်တို့တယောက်ကိုတယောက်ကြည့်လိုက်ပြီးသဘောတူညီစွာခေါင်းညိတ်လိုက်ကြပါတယ်နောက်နေ့ညနေခင်းနောက်ထပ်စူးစမ်းရတဲ့နေ့တစ်နေ့ပါပဲနေ့ဘက်မှာမြို့ကိုကင်းလှည့်နေပါတယ်အပျော်ရှာတာမဟုတ်ပါဘူးလုံးမဟုတ်ဘူးနော်ညဘက်မှာကျတော့တင်ပြချက်တွေကိုနားထောင်တယ်နေရာကတော့ကျွန်တော်ရုံးခန်းမှာပေါ့စာရွက်စာတမ်းများစုကိုရီကာတို့ကကင်တွယ်ထားပြီးတချို့အရေးကြီးကိစ္စတွေကိုတော့ကျွန်တော်ကိုအရင်ခွင့်လာတောင်းပါတယ်တာဝန်ခံမှာဒါတွေကိုကင်တွယ်ဖို့တယောက်ယောက်ကိုအကူအညီတောင်းထားရပါတယ်ရှီယုံကျွန်တော်ကိုစာရွက်တစ်ထက်ကြီးလာပေးပြီးပြောလိုက်ပါတယ်သူမအခုတလောတော်တော်စူးစမ်းနေတယ်အတွင်းရင်မှုပီတက်လာပြီဗျကျွန်တော်တောင်အံ့ဩယူရတယ်အရှင်ကြီးမူယူ
ဒါကမျောရောမိုက်တိုနိုပေးထားတဲ့စာရက်စာတမ်းကုန်ပါပဲအင်းတော်တယ်ကျွန်တော်အရှင်သခင်ပုံစံနဲ့ပြောလိုက်ပြီးရှီယုံပေးတဲ့စာတမ်းတွေကိုယူလိုက်ပါတယ်ဒါတွေကမင်းညကစီဝေးရလက်တွေကိုအကောင့်ထဲပေါ်ထားတဲ့အကြောင်းပါမျောရောမိုက်ကတော့လျက်စီးလိုမျိုးစာတမ်းရေးတက်တာပဲအားလုံးကချောချောမွေ့မွေ့ဖြစ်နေကုန်ပဲဒါဟာသတင်းကောင်းပါပဲကျွန်တော်ရေရွတ်တာကိုကြားတော့ဒီယာဘလိုကသဘောတူလိုက်ပါတယ်ဘားတွေကအယောင်းနှုံးကလည်း10%ထိတိုးတက်လာတယ်အစစ်နှိမ့်စွန်စားသူတွေလည်းအလုပ်ဖြစ်နေရဲ့ပုံပဲမြို့နေလူတို့အတွက်လည်းကောင်းတာပေါ့ဟုတ်ပါတယ်အားလုံးကအရှင်ရီမူယူမျှော်မှန်းထားသလိုပါပဲကျွန်တော်စကားကိုသဘောတူပြီးဒီယာဘလိုကဘလက်တီတစ်ခွက်လာချပေးပါတယ်ကျွန်တော်အမျှော်မြင်ကြီးလို့တော့မဟုတ်ပေမဲ့မျှော်လင့်ထားတဲ့အတိုင်းဖြစ်လာတာကိုမြင်ရတော့ဝမ်းသာမိတာအမှန်ပဲဒီယာဘလိုကိုကျွန်တော်ပေါ်အကောင်းမြင်လုံးနေတာပါဒါပေမဲ့ဒါတွေကချီကျူးစကားဆိုတော့လဲနားဝင်ချိုနေတာပေါ့ဗျာဘလက်တီကိုတစ်ချက်မော့လိုက်ပြီးအရင်တုန်းကနဲ့မတူပါလားမင်းလက်ဖက်ရည်ကိုပြောင်းထားတာလားမကြိုက်လို့လားခင်ဗျအဲ့လိုတော့မဟုတ်ဘူးတကယ်မစိုးဘူးဆိုပေမဲ့အခါဓာတ်ကနည်းနည်းပုံများနေတယ်လို့ပါပဲကျမချက်ချင်းပြောင်းပေးပါမယ်ရှီယုံကရုတ်တရက်ပြာရာခတ်စွာပြောလိုက်ပါတယ်ဒါပေမဲ့တကယ်ပြောင်းဖို့မလိုအပ်ဘူးဗျမစိုးဘူးဗျအရသာရှိတယ်အရင်တောက်နေကြရှူနာလုတ်တဲ့လက်ဖက်ရည်ကအရန်ကောင်းနေလို့နေစမ်းမအောင်မဟုတ်မှလွဲရောဟုတ်ပါတယ်နံပါတ်အတွင်းရေးမှုအမကြီးကသူမဘာသာသူမပြင်ဆင်ထားပေးတာပါကျွန်တော်အစိတ်ရှိမရှိစမ်းတက်ပြီးပါပြီတောက်လို့ရပါတယ်โอเคအံ့ဩစရာပဲရှီယုံလှုပ်ထားတဲ့ပလက်တီကဒီလောက်ကောင်းနေမယ်လို့မထင်မိဘူးနောက်ပြီးဒီယာဘလိုကသူမကိုကူညီပေးတယ်ဆိုတာကလည်းအံ့ဩစရာနောက်တစ်ခုပဲမင်းရှီယုံကိုကူပေးလိုက်မယ်လို့မထင်ထားမိဘူးအစိတ်ကကျွန်တော်ပေါ်အလုံးမဖြစ်ပါဘူးဒီယာဘလိုပြောတဲ့အစိတ်စစ်ဆေးမှုဆိုတာအရသာစစ်ဆေးမှုကိုပြောတာနေပါလိမ့်မယ်အဲ့ဒီတော့ကျွန်တော်ဘိုအံ့အားသင့်ရတာပေါ့ရမီရစ်ဒိုနိုကနေတိုင်းအရသာစစ်ဆေးလာတာကြောင့်အကန့်အသတ်ကိုရောက်နေရပါပြီဒီတော့ကျွန်တော်ကလုပ်ရတာပေါ့ဒီကျေးဇူးကြောင့်ပဲဘဝမှာပထမဆုံးကတိကအောင်ဖြစ်တယ်ဆိုတဲ့ခံစားချက်ကိုရခဲ့ရပါပြီတခါတလေတော့ဘဝမှာစွန့်စားရရတယ်လေဒီယာဘလိုကအပြုံးနဲ့ပြန်ပြောလိုက်ပါတယ်အဲ့လိုစွန့်စားတာမျိုးကလိုအပ်မယ်လို့တော့မထင်မိပေမဲ့ရှီယုံကိုအားပေးတဲ့အတွက်ပဲသူ့ကိုကျေးဇူးတင်ရမယ်စကားမဆက်ရှီယုံကလည်းတော်တော်တိုးတက်လာတာပဲသူမလုပ်တဲ့အစားအသောက်တွေကအစိတ်ထက်ပိုပြီးတေးစေနိုင်ပေမဲ့လို့သူမစကေးမပါပဲဘလက်တီးကိုဖြော်တက်လာတာတိုးတက်လာတာပဲဂီတပြပွဲကတရောတီးတာကလည်းအမခမ်းပါပဲခုတလောသူမကြောင့်အံ့ဩရတာတွေများနေတယ်ဒါကြောင့်သူမကိုတော်တော်လေးကျေးဇူးတင်မိတယ်ဒီယာဘလိုကျေးဇူးပဲကွာကျင်နာလုံးနေပါပြီဗျာနောက်ရှီယုံမင်းလဲတော်တယ်အကောင်းဆုံးစူးစမ်းနေတာပဲဟုတ်ကဲ့ချီးကျူးပေးတဲ့အတွက်ကျေးဇူးပါရှင်အခုဒုတိယတစ်ခေါက်လက်ဖက်ရည်လောင်းထည့်ပေးမဲ့အလဲကရှီယွန်လဲပါနဲနဲခါပေမဲ့လို့တောက်လို့အတော်ကောင်းတယ်ဗျအဲ့တော့မှဒီယာဘလိုကိုဘာစုမှမပေးရသေးမှန်သဘောပေါက်မိသွားပါတယ်အော်မင်းကိုစုပေးဖို့မင့်နေတယ်မင်းကဖာမတ်ကိုပြောင်မြောက်စွာတင်ယူနိုင်ခဲ့တယ်ဒီလိုလုပ်ငန်းတွေမှာလည်းမင်းကကိုကူညီပေးခဲ့ရတွေများနေပြီမဟုတ်တာပါပဲအရှင်ရီမူယူကိုအကူအညီဖြစ်တာပဲဝမ်းသာပါတယ်အဲ့လိုဆိုရင်မဲ့လဲပေါ့ကွာဟာခူယိုကိုအပျော်ခီးထွက်ခိုင်းပါတယ်အခုတော့သူ့သမီးမိုမိကြီးကိုပျော်ပျော်ကြီးလေးကျင့်ပေးနေလေရဲ့ဂောဘရကိုတော့ဝင်းကပါ65ထက်ကအထူးပုဂ္ဂိုလ်တွေကိုသာခေါ်သွားတဲ့နတ်သူငယ်ညကလက်ကိုခေါ်သွားပေးခဲ့ပါတယ်သူတယောက်တည်းသွားခိုင်းဖို့ကတော့စောလုံးသေးတယ်လေဂောဘရကိုဒါနဲ့များပြီးနောက်မှပို့ခိုင်းမလို့ပါအခုတော့သူ့ကိုမီမူကပြန်ပေးဆွဲထားလေရဲ့ဘယ်ယူဒိုယာကတော့သူကိုယ်တိုင်ဂောဘရကိုလေ့ကျင့်ပေးခြင်းနဲ့ပြောပေမဲ့အရန်ရက်ဆက်ရကြသွားမှကြောင့်မလုပ်ဖို့ပဲမျှော်လင့်မိတယ်ဂါဘီယူအတွက်တော့ဝင်းကပါရဲ့အနက်ဆုံးအထက်တရာမှာပဲဘယ်ယူဒိုယာခန်းနားမှာသူတေသနာနေရာတစ်ခုပေးထားလိုက်တယ်ဂါဘီယူကိုတော့ဒါရိုက်တာခန့်ထားပြီးပစတာကတော့ဒုဒါရိုက်တာပေါ့သူတေသနာသမားတွေအများကြီးလဲရထားတာကြောင့်နေရာအစ်စ်လိုတယ်လေတခြားအရာရှိတွေကိုလည်းသက်ဆိုင်ရာစုတွေပေးထားပေမဲ့ဒီယာဘလို့ကျွန်တော်ရဲ့အရင်းနှီးဆုံးအရာရှိကြီးကိုတော့ခုထိဘာစုမှမပေးရသေးဘူးဒီလိုတော့အဖြစ်မခံနိုင်ဘူးဒီလိုဆိုရင်တောင်းဆိုချင်တာတခုရှိပါတယ်ကျွန်တော်ရှင်ဖြည့်ဆည်းပေးနိုင်မယ်ထင်ပါတယ်ကျွန်တော်သူ့အတွက်စိတ်ပူနေတော့ဒီယာဘလို့တောင်းဆိုလာပါတယ်အခြေအနေကိုအကဲခတ်တက်ပုံကတော့အမခန်းလိုပဲပြောရမယ်ပြောကြည့်လေဟုတ်ကဲ့ရှင်ခွင့်ပြုပါကျွန်တော်ဒီလိုကိစ္စသေးသေးလေးတွေအတွက်လုပ်ပေးဖို့ကျွန်တော်ဖော်တွေကိုခေါ်ချင်ပါတယ်လက်ဖက်ရည်ပြင်ပေးတာတော့ဘာလို့လို့လားဒီတော့သူ့ကိုလက်တိုလက်တောင်းခိုင်းတာကိုမကြိုက်ဘူးပေါ့လေအတိတ်ပဲတော့ရှိပါတယ်ဒီယာဘလို့လို့အစွမ်းထက်နဲ့ဆိုးတကောင်ကစလိုင်းတကောင်ကိုလက်ဖက်ရည်ဆက်တာပေးခြင်းပါလေကျွန်တော်တောင်းနဲ့ထူးဆန်းတယ်လို့တွေးနေမိတာကိုမဟုတ်ဘူးခင်ဗျာအဲ့အတွက်မဟုတ်ဘူးကျွန်တော်အတွက်အရှင်ရီမူယူရဲ့နေ့စဉ်လိုအပ်ချက်တွေကိုဖြည့်ဆည်းပေးရတာကအရေးကြီးဆုံးလုပ်တွေပါပဲအဲ့ဒီစားနိုင်ငံတွေကိုဖျက်ဆီးတာတို့တခြားသေးဖွဲကိစ္စတွေကိုလုပ်ပေးဖို့ပါကျွန်တော်ကိုစားတာတွေကိုလုပ်ပေးနိုင်မဲ့အဖို့တွေတပည့်တွေရှိပါတယ်ဒီလိုဆိုရင်ကျွန်တော်အမြဲတမ်းအရှင်ရီမူယူရဲ့အနားမှာနေနိုင်ပြီပေါ့ဗျာဒီယာဘလိုကတော့ပြုံးပြီးပြောလိုက်ပါတယ်ဘာပြောလိုက်တယ်
အဲ့ဒါကြီးကဘလို့သေးဖွဲကိစ္စဖြစ်မှာလဲဒါကြီးကအရေးကြီးကိစ္စကြီးကိုဒါပေမဲ့ဒီယာဘလိုအတွက်တော့တခြားနိုင်ငံတွေကိုစစ်ခင်းရတာထက်ကျွန်တော်ဝေယဝေးဆက်တွေကိုဖြည့်ဆည်းပေးရတာကပိုရေးကြီးပုံပါပဲဒီလူပါတွေနေလဲတော့တကယ်မသိတော့ဘူးဟုတ်ပါပြီဒါပေမဲ့အဲ့လောက်လုပ်တွေကိုလုပ်ဖို့စွမ်းအားကြီးမှတော့မင်းဖော်တွေကဒီလိုဆိုရင်နိုင်ငံတနိုင်ငံကိုသိမ်းဖို့ဆိုရင်ဘယ်နီမာယူနဲ့ဆိုးရဲလိုမျိုးအရေးချင်းရှိပြီးတမာတဲ့လူတွေထက်ရောက်လာနိုင်ပါတယ်ဒီယာဘလိုစုကိုဖြစ်ပေးခြင်းပေမဲ့အဲ့လောက်လွယ်ကူတာတော့မဟုတ်ဘူးဒါပေမဲ့လည်းကျွန်တော်စိုးရိမ်လွန်နေပြန်ပြီးထင်ပါတယ်မဟုတ်ပါဘူးကျွန်တော်ဘန်နီမာယူဒိုနိုရဲ့နေရာကိုလူဖို့စ조사နေတာမဟုတ်ပါဘူးအဲ့လိုနေရာမျိုးအတွက်ကျွန်တော်မှာမိတ်ဆွေဟောင်းတွေရှိပါတယ်သူတို့ကိုဒီကိုဖိတ်ချင်လို့ပါအော်ကျွန်တော်တို့နိုင်ငံသားမဟုတ်တဲ့သူတပည့်တွေကိုခေါ်ချင်နေတာပဲဒီလိုဆိုရင်တော့ပြဿနာမရှိပါဘူးဒါဆိုရင်တော့အဆင်ပြေပါတယ်ငွေစိုက်ရဦးမလားလူစုဖို့ငွေပေးဖို့လိုတယ်မဟုတ်လားအဲ့လိုတွေးလိုက်ပြီးမေးလိုက်ပေမဲ့ဒီယာဘလိုကအပြုံးလေးနဲ့ညင်းလိုက်ပြန်ပါတယ်ရပါတယ်သူတို့ကငွေလိုအရာမျိုးကိုစိတ်မဝင်စားကြပါဘူးတကယ်ကတခြားတစ်ခုကိုလိုအပ်တာပါဒါကြောင့်သူတို့ဘူးကပ်ဖို့ခန္ဓာကိုယ်တွေတော့လိုအပ်ပါလိမ့်မယ်အော်သဘောပေါက်ပြီးဒီယာဘလိုရဲ့မိတ်ဆွေဟောင်းတွေဆိုတာတခြားနတ်ဆိုးတွေမဟုတ်လားရတယ်လေဘဲရစ်တာကိုပေးထားတဲ့ခန္ဓာကိုယ်မျိုးဆိုလုံလောက်တယ်မလားလူလောင်းတွေကိုလိုချင်ရင်တော့ကျွန်တော်ပြင်ပေးလို့မရတော့ဘူးဒီယာဘလိုကိုစင့်ခေါ်ခဲ့တုန်းကလိုမျိုးမဟုတ်ပဲအခုကအပြောင်းလဲကြီးပြောင်းလဲသွားပြီလေဒီလောက်ဆိုလုံလောက်ပါပြီသူတို့စင်ကျင်ပေးကြမှာမဟုတ်ပါဘူးစိတ်သက်သာစရာပဲရမီရစ်ကလည်း trainee ရဲ့ညီမတွေအတွက်ခန္ဓာကိုယ်လိုချင်နေသေးတယ်သူတို့ကဝင်ကပါကိုကုထိန်သိမ်းပေးကြမှာလို့ပြောတော့ကျွန်တော်လည်းသဘောတူပေးရတာပေါ့အဲ့ဓာတွေလုပ်ပြီးရင်အပိုတစ်ခုနှစ်ခုလောက်လုပ်ပေးလိုက်ပါမယ်ဟုတ်ပါပြီတခြားလိုချင်တာရှိသေးလားပြဿနာမရှိပါဘူးဒါပေမဲ့ကျွန်တော်ခေါ်လာမဲ့မိတ်ဆွေတွေကသူတို့မှလည်းသူတို့လောက်ငယ်သားတွေရှိကြပါတယ်သူတို့ကိုပါခေါ်လာဖို့စဉ်းစားနေတာပါအဆင်ပြေတယ်မဟုတ်လားခင်ဗျအရင်လိုယုံကြည်မှုကတော့ပြင်းထန်နေတော့မယ်ဒါပေမဲ့သူပြောပုံရသူတို့ညင်းမှာမဟုတ်ဘူးလို့တွက်ထားပုံပါပဲဒါပေမဲ့ငါတို့ကလစာတော့ပေးမှာမဟုတ်ဘူးနော်အဆင်ပြေရဲ့လားအရှင်သာသူတို့အတွက်ခနာကိုပေးလိုက်ရင်ဘာမှထက်လို့အတော့မှာမဟုတ်ပါဘူးပျော်ပျော်ကြီးအရှင်ကြီးမူးယူကိုတစ္ဆာဆောင်တည်ကြမှာပါဒီယာဘလိုတစ်ချက်ကလေးတောင်တုံဆိုင်မနေပဲပြောလိုက်ပါတယ်ဒီလိုဆိုလဲကျွန်တော်သဘောကျပြီပေါ့ဗျာဒါနဲ့နောက်ဆုံးအတည်ပြုခြင်းနဲ့မေကွန်းလေးတစ်ခုစကားမဆက်မင်းခေါ်လာမှာကဘယ်နှစ်ယောက်လဲဒီယာဘလိုပြောပုံအရသူ့မိတ်ဆွေကတယောက်ထပ်ပို့မှာပါပဲသူတို့တပည့်တွေအတွက်ပါခနာကိုလုတ်ပေးရမှာဆိုတော့ကြိုမေးထားရတာပေါ့ထောင်ကျော်လောက်ပဲရှိပါတယ်တေချာပြောရရင်တော့1000တောင်မကျော်လောက်ဘူးများလိုက်တာ1000ထက်မကျော်လောက်ဘူးဆိုတာဘာစကားကြီးလဲအကုန်လုံးနဲ့ဆိုးတွေမဟုတ်လားဘလောက်တောင်စွမ်းအားကြီးလိမ့်မလဲမင်းကိုပိုင်စစ်တပ်နဲ့နိုင်ငံတွေလျှောက်တိန်မှာတော့မဟုတ်ဘူးမလားမဟုတ်တာသူတို့ကကျွန်တော်ကိုပြန်တိုက်မှာလည်းမဟုတ်ပါဘူးပြန်တိုက်လာရင်လည်းအေးအေးဆေးဆေးကင်တွေပေးလိုက်ရတာပေါ့ဒီယာဘလိုတက်တက်တာတာပြန်ဖြေလိုက်တာပဲတကယ်တန်မနီစိတ်တက်ပါလားအစင်ကောပြေပါမလားဟုတ်ကဲ့အရေးအတွက်ကတော့များတယ်ဆိုပေမဲ့မလိုအပ်တဲ့သူတွေကိုတော့ဖျောက်ပစ်အဲ့ဒါကိုပြောချင်တာမဟုတ်ဘူးဟာမင်းစင်ပြေပါမလားပြောတာဒီယာဘလိုကျွန်တော်မေးတာကြတော့ဂျင်းနဲ့စွာပြုံးလိုက်ပြီးပြဿနာမရှိပါဘူးခင်ဗျာသူပြောလိုက်တဲ့ပုံကစိတ်ပူနေရတဲ့ကျွန်တော်ကပဲတောက်ယူကြည့်ကြလို့ဒီယာဘလိုကကျွန်တော်ထက်တမာကောင်းတမာလိမ့်ပါရဲ့သူလိုလူကအစင်ပြေတယ်ပြောမှတော့လေလက်ခံပေးလိုက်ရတာပေါ့ဗျာဒါဆိုရင်ကိုတဲ့1000ပြင်ဆင်ထားပေးမယ်အစင်ပြေရမဟုတ်လားခင်ဗျာစုအတွက်ပဲလေမင်းပြင်ထွက်ရင်တတိထားအနာမဖြစ်လာစေနဲ့စိတ်ပူစရာတော့လုံးမဲမထင်ပေမဲ့ပြောဖြစ်အောင်တော့ပြောလိုက်ပါတယ်ဒီယာဘလိုကျေးဇူးတင်စွာနဲ့ကျွန်တော်ကိုအယိုသေးပေးလိုက်ပါတယ်နားလည်ပါပြီအရှင်နဲ့ခွဲခွာရမှာတိတ်ကိုဝမ်းနေဖို့ကောင်းပေမဲ့အရှင်ဤမူယူပါကတခါလောက်ထွက်သွားပါမယ်ကျွန်တော်ကိုဒရမ်မာကြိုးပြီးနှုတ်ဆက်သွားပါသေးတယ်ကျွန်တော်တကယ်ယူကြောင်ကြောင်ခံစားနေရတယ်ကျန်တာငါတာဝန်ထားလိုက်သွားမှသာသွားစမ်းပါရှီယုံကလည်းအတင်းမောင်းထုတ်မတက်ပြောနေပါတယ်ရှီယုံလိုပဲကျွန်တော်လည်းခံစားနေရတယ်တိတ်မကြခင်ပြန်တွေ့ကြပါဆိုလို့မပြောယုံတမယ်ပဲဒီယာဘလိုကလည်းတော်တော်လေးခီးထွက်ချင်နေတဲ့ပုံပါပဲပြောရရင်ရှီယုံတယောက်တည်းအတွင်းရေးမှုဖြစ်ထားရတာနောက်ကျောမလုံပေမဲ့လို့တခုခုဖြစ်ရင်ဝင်မာပေးမဲ့ရှုနာရှိတယ်မဟုတ်လားကျွန်တော်ခေါင်းကိုက်စရာကိစ္စတွေဖြစ်လာမှာတော့မဟုတ်ဘူးမလားအဲ့လိုတွေရင်ဒီယာဘလိုကိုအပြုံးနဲ့နှုတ်ဆက်လိုက်ပါတော့တယ်